ဒါနဲ့ကတော့ဆောင်ပရိသတ်တရားတောင်းဆိုထားတဲ့ဒေခွန်စီကိုတောင်းဆက်ပြီးလာဆောင်ပါရယ်တာလီဆိုပါဒေခွန်ဘောတောင်းဆောင်လို့ပါကျွန်တော်နာမည်ဆမ်းမောင်လို့ခေါ်ပါရယ်အခုလည်းဟိမလေးရှားနိုင်ငံမှာပါနေရလိုက်စာကမောက်ဦးမှုနေဗကန်းတင်မှတ်ကြီးတော့ကပါကျွန်တော်တောင်းဆောင်ရဲ့ဒေခွန်ကတော့ဟာအခုဝန်ကုတ်ကန်ပီဆိုထားလို့ရန်မောမရှန်ကိုပရီကိုရန်ကုန်မှာကိုမီဘရန်ယူဆိုရင်တိတ်ခေါ်ပါတိတ်ထောင်းစီပါခေတ္တနဲ့ယူကြီးစေပတ်နိုင်ငံအသီးသီးကိုရောက်ဟိနေရတဲ့အမျိုးတို့အတွက်ရေပိကြီးတောင်းဆိုလိုက်စားပါ2020မတိုက်ခေါ်ရခိုင်ဖရီဂရီကိုစောင့်ကြည့်ကြီးအမျိုးသားရီအသိစိတ်တနာရန်ကုန်မှာကိုပရီကိုဘရန်ယူဖို့ကိုရောလောက်နိုင်ရဲ့ဖက်ကတောင်းဝယူမှုတော်ဝခံမှုနာမည်ကြီးကအမျိုးသားရင်းအမျိုးသားရမြောက်ကြီးတော်ဝကိုစတိပွားအောင်ထမ်းဆောင်ကြပါမယ်လို့ပရိုဂရမ်လိုက်ပါရယ်ကျေးဇူးတောင်ပါရယ်ဆိုပြီးကကိုဆမ်းမောင်တောင်းဆိုထားတဲ့ဝန်ကိုခံရဲ့ရန်ကုန်မှဆန်ရန်ကုန်မှချန်ကိုမီဘန်ယူဆိုတဲ့ club စီကိုခေါင်းတော်တောင်းဆက်ပြလိုက်ပါရယ်ဆန်သာနောက်ဆောင်ပေးကြပါမယ်ပိုင်းမိမျိုးကိုအရောက်လာစီချော်ရဲဒီပိုင်းရမျိုးကိုလူဆုံးစီချော်ရဲမရုတ်ပေါ်ပြီးဒီခြိုက်ခါကတည်းကဝင်းနာရောစောင့်ထင်ခါရီရာကီတာရာကီတာဘုံရောကဘာနဲ့ရိုက်ခဲလီရာကောတောင်းတောင်းကိုပြတ်တဲ့ကြောပါလီအစလာဒီမာသမိုင်းသာတည်တော်စီမရုတ်သွေးသာဒီကလာဆောင်ကဲနိုးချိုင်းစိတ်ဒီကလန်တော့ကစီအာလိုအာလိုရာခီတာရောဒီမချီလိုဒီဖိုက်ဒီဖိုက်ပက်စီရာခီတာရောအမရဘီရာခီတာရောအမရဘီအကန့်ခေါ်တည်ရာဟုတ်ချင်စီရာခီတာရောအောင်စီရဘီရာခီတာရောHold the baby, let's go shot the plane. We go to the world of brave.လာစီချော်ရဲဒီပိုင်းရာမျိုးကိုလူဆုံးစီချော်ရဲမရောပေါ်ပြီးဒီခြိုက်ခါလက်ဝိနာရောစောင့်ထင်ခါရေရာခိတာရာခိတာဂုံရောကဘာနံရိုက်ခဲလီရာတော်ထောင်းထောင်းကိုပြတ်တဲ့တော်ပါလီဆိုင်လာဒီမီမာတမန်တော်ဒုံစီ
ငါတို့ဒီအသားဒီကလာဆောင်ကင်းလို့ချိုင်စိတ်ဒီထွန်းတောက်ကဲစီအားလုံးအားလုံးရာကီတာရောဘီမိုချိုင်လို့ဒီပရိုက်တိုင်းပဲစီရာကီတာရောအာမူယာဘီရာကီတာရောဟာဒီယာဘီအကပ်ပါအေးရက်ဟုတ်ချစီရာကီတာရောပါစီယာဘီရာကီတာရောဟောတူကဘီLet's go shop there to enemy Nego tudo moro sem me Rapidaro, amo yabi Rapidaro, rapi yabi Tempo ira mokitazi Rapidaro, onzo yabi Rapidaro, manto yabi Let's go shop there to enemy Nego